มิงลาบาชินในงานการมาดรินพีเอ็นไอเอ็นนูมบาลาเซลีในอาจารย์เวสซีเซนุโกซาเดนิบาบีที่ซีเซนฮาร์โรไดนาติดารีเทกาตินุยไดนารุยอาจารย์เนมินุยโกซูซีเดนเซทาราพิบาร์เอในสิ่งที่มาสนุกใจยันในคนในสังหามันในการในคนในแควที่ไลน์ดูสักชาวมีดาสักคนในตัดมาคนต้องมีการฮัสมาพันอยู่หน้าทางในมาเอจุบาอามิบาဒီနေ့သတင်းတွေထဲမှာတော့အိန္ဒိယနယ်စပ်ရီကော်ဒါမျိုးအဝင်ထွက်တွေကိုမြို့သိမ်းထားတဲ့ချင်းတက်ဖွဲ့တွေကပိတ်ထားလိုက်ပါတယ်။ရခိုင်ပြည်နယ်မှာတော့တိုက်ပွဲတွေဆက်ဖြစ်တာနဲ့စစ်ကောင်စီကအရက်သားနေအိမ်တွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်လူသေဆုံးမှုတွေရှိနေတယ်လို့အရက်သားအိမ်ပျက်စီးမှုတွေလည်းရှိခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့မနေ့ကအိန္ဒိယနယ်စပ်ရီကော်ဒါမျိုးကိုချင်းတော်လိုင်းရေးတပ်ဖွဲ့ကသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်ကရီနီပြည်လွိုက်ကော်မှာပိတ်မိနေတဲ့အရက်သားတွေကိုကယ်ထုတ်ပေးနေတဲ့ပရာဟိတလုပ်သားတယောက်စစ်ကောင်စီရဲ့လက်နက်ကြီးကြောင့်တေဆုံသွားတဲ့အကြောင်းနဲ့လွိုက်ကော်တိုက်ပွဲတွေကြောင့်စစ်ပေးရှောင်တွေဘလောက်အထိရှိလာပြီးဘာတွေလိုအပ်နေသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ဖလန်းမြုပ်နယ်ရီကော်ဒါမြုပ်အမှတ်1အမှတ်2ကိုဆက်တွယ်ထားတဲ့လမ်းကြောင်းအလုံးကိုအချိန်တိုင်းအတာခုထိပိတ်ထားတယ်လို့ဒီကနေ့နိုဝင်ဘာ14ရက်နေ့မနေ့ပိုင်းမှာဒေသကာကွယ်ရေးတပ်ဖွဲ့ဖြစ်တဲ့ CDF ဟွန်ငိုရန်ကထုတ်ပြန်ပါတယ်အချိန်နဲ့ဒီညမှပြန်လည်ဖွင့်ပေးမယ်လို့လည်းဆိုပါတယ်ရီကော်ဒါမြို့ဟာမြန်မာအိန္ဒိယနယ်စပ်မှာတည်ရှိတဲ့မြို့ခွဲတစ်ခုဖြစ်ပြီးမနေ့ကနိုဝင်ဘာ13ရက်နေ့ကရီကော်ဒါအမတ်တေရက်ကွက်တောင်ကုန်းပေါ်ကစစ်တပ်စခန်းအမတ်နေရက်ကွက်ကဒီယိုချောင်းတောင်ကုန်းပေါ်ကစခန်းကို CNF CDF ဟွန်ငိုရမ် CDF ထန်တလန်တို့ကသိမ်းယူခဲ့ပါတယ်အခုလက်ရှိချိန်မှာရီကော်ဒါမြို့ကိုစစ်ကောင်စီတပ်ဘက်ကလေကြောင်းပစ်ကူလက်နက်ကြီးပစ်ကူတွေကြောင်းဒေသခံထောင်နဲ့ချီပြီးအိန္ဒိယနိုင်ငံဖက်ချန်းကိုထွက်ပြေးတင်းရှောင်နေရတယ်လို့လည်းသိရပါတယ်။စခန်းသိမ်းခဲ့တာနဲ့ပတ်သက်ပြီးအသေးစိတ်ကိုတရင်လွှာတွေမှလည်းတင်ဆက်ထားပါတယ်။ရခိုင်ပြည်နယ်မှာစစ်ကောင်စီတပ်ကညအချိန်လက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတာကြောင့်မြို့ပေါ်ရက်ွက်တချို့နဲ့ကျေးရွာတချို့မှာကြားရောက်ပောက်ကွဲခဲ့ပြီးလူတချို့ထိခိုက်ဒဏ်ရာရပြီးနေအိမ်တချို့လည်းထိခိုက်ပျက်စီးမှုတွေရှိခဲ့ပါတယ်။တိုက်ပွဲစတင်တဲ့မနေ့ကပဲရသေးတောင်မင်းပြကြောက်တော်ပုံနှကျွန်းမရောက်ဦးနဲ့စစ်တွေမျိုးတွေမှာစစ်ကောင်စီတပ်ကအခုလိုမျိုးလက်နက်ကြီးတွေနဲ့ပြစ်မှတ်တိတိပပမထားပဲလူနေရက်ွက်တွေကိုရန်တမ်းပစ်ခတ်မှုတွေပြုလုပ်နေတာပါရသေးတောင်မျိုးအရှိတောင်ရက်ွက်ဈေးနှားမှာဆိုရင်လည်းလက်နက်ကြီးကြီးတစ်လုံးနဲ့အရှိမြောင်ရက်ွက်ဓမာယုံရှိမှလည်းလက်နက်ကြီးကြီးတစ်လုံးကြားရောက်ပောက်ကွဲခဲ့ပြီးရသေးတောင်မျိုးနဲ့ပြားချောင်းရွာမှလည်းလက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်ဓာတ်တိုင်တွေပါကျိုးသွားခဲ့ပါတယ်ရသေးတောင်မျိုးမှာတရင်သုံးရင်အခြေဆိုင်တက်ဆွဲထားတာကြောင့်ဘယ်တက်ရင်ကလမ်းပစ်တယ်ဆိုတာကိုတော့ဒေသခံတွေအနေနဲ့မသိရဘူးလို့ဆိုကြပါတယ်စကိုင်းတိုင်းကတာမျိုးမှာဒီကညာ7နှစ်လောက်ကစစ်ကောင်စီတပ်ပကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်လို့မြေရဖွားတော်ဆတ်တူနေရောက်သေဆုံးခဲ့တယ်လို့ဒေသခံတွေစီကနေတီးရပါတယ်။ကတာမြို့ပေါ်ကခမရ3တုံညာကိုတပ်ရင်းကနေလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာဖြစ်ပြီးကတာမြို့ပေါ်ကရက်ွက်9မှာရှိတဲ့အရက်သားနေအိမ်ပေါ်ကြားရောက်ပောက်ကွဲခဲ့တာလို့ဒေသခံတယောက်ကပြောပါတယ်။လက်နက်ကြီးကြီးထိမှန်တဲ့မြေဖွားနေရောက်ထဲကအဖွားဖြစ်သူအသက်80ကျော်နဲ့မြေမလေးအသက်73နှစ်ရှိပြီဖြစ်တယ်လို့တီးရပါတယ်။လက်ရှိကတာမြို့ပေါ်မှာတော့စစ်ကောင်စီဘက်ကခမရ3တုံညာကိုတက်ရင်ခရင်ရဲတက်ရင်မြို့မရဲစခန်းစတဲ့အတိကအထိုင်ချထားတဲ့စခန်း3ခုရှိပြီးထွေအုပ်ယုံစာတင်ကျောင်းနဲ့ဘုံကြီးကျောင်းတွေမှာလည်းစစ်ကောင်စီတပ်သားတွေတက်ချထားတယ်လို့ဒေသခံတွေကပြောပါတယ်။ဂရီနီဒေါ်လာရေးပူပေါင်းတက်ကနေတစ်လေးလုံးစစ်စင်ရေးကိုစတင်ပြီးတဲ့နောက်နိုဝင်ဘာလ17ရက်နေ့ကနေ23ရက်နေ့အထိစစ်ကောင်စီရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်တိုက်ဆုံခဲ့တဲ့အရက်သားပြည်သူအယောက်20အထိရှိလာပြီလို့ဂရီနီလူ့ခွင့်ရေးအဖွဲ့ကဒီကနေ့နိုဝင်ဘာလ14ရက်နေ့မှာသတင်းထုတ်ပြန်ပါတယ်ဂရီနီပြည်လွိုက်ကော်မြို့ကမြို့ပေါ်ရက်ွက်တွေအပြင်မိုးပြဲဖဲခုံမြို့နယ်ကအရက်သားပြည်သူတွေလည်းပါဝင်ပြီးအမျိုးသား73ယောက်အမျိုးသမီး4ယောက်နဲ့ကျန်3ယောက်ကတော့စီရင်အတိအကျမသိရသေးဘူးလို့ဆိုပါတယ်ဒါပြင်လေရင်ဘုံကျဲမှုတွေကြောင့်အမျိုးသား1ယောက်လည်းတိုက်ဆုံခဲ့တယ်လို့အမျိုးသမီးတယောက်လည်းထိခိုက်ဒဏ်ရာရရှိချပါရယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါရယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါရယ်အခုဆက်
ับปีโรตินลวารีกูเต็นซับปีตัวมาบางเช่นปีเนี่ยมาเช่นมิวตาจะอู CNF CNA อู่สองเนี่ยเช่นกากวยีผู้บังตะพวยริกามิวติงใจพวยริกูซาเต็นลาบีซีเนี่ยกงตัวยีอย่ามหาบิวฮาจาร์เอเนียมยามันเนซักการีคอร์ดามิวกูมันเนี่ยอปีติงไปเทนโชไลบีเช่นละอันลังกูลุ่นถูไลจับบาร์เอที่เจ้าพี่ส่งกูรอคนนู้นตรงตัดเห็นธนากาสไลบ์ขอบกับตัดเห็นปีผู้ชาบจำผู้บังคับด้วยการรีคอร์ดมิวตินไต้เว่ยกูตอนนี้คนนี้ก็สัดเองเกย่ามิวตองกงบอกก้าทันสแคนยี่ตะคู่กูมันนี่ก็มันเนปไปมาตีนายเกย์ปีแม่เนี่ยดิโอช่องตองกงบอกก้าสิสแคนกูยันนี่ไปมาทำมันตีนายเกย์เร่ลูกพี่สุขุนชิดูสไลน์ที่นี่ก็เปลี่ยวไปกงตัวเย็นยุ่งสุดหัวเป็ดปะสิตองสิบุสิบ่อยเลยนะท็อปปังจุดเนี่ยกงตัวเย็นขนาดงานกงตัวเย็นมาเชื่อใจเรื่องลูกชิดูแกจอดูกันละเป็นเต็มนะชุดเนี่ยเพราะว่าตัวลูกตัวนี้ยืนชิดจอดูตัวนี้มันทำมาเป็นมาจ่ายเนื้อชุดเนี่ยตัวจอดูจุกเต็มนะชุดจอดูปรมาภูสงเนื้อเต็มไตปวยเลยจอดูยามาจอดูว่าตั้งแต่สมเด็จเส้นท้าบันไดเอเดลูกเข้มชูไหมก็เสร็จแล้วที่เราเข้มไหมพวกก็จอดูแพ็กก์ปีดูปังปูปังปังที่เราจอดูแพ็กก์ปูปังตับพอดีสุสีไหมอ่านเนี่ยอ่านได้ง่ายอยู่ป่ะเนี่ยเอเดลูกจอดูลูกได้หมดเนาะเสร็จแล้วที่เราเข้มเต็มตอนไหนลูกได้จอดဒီကနေ့မှာတော့ချင်းပူပေါင်းတက်တွေထိန်းချုပ်ထားတဲ့ recorder မျိုးကိုနေမီရှင်းလင်းရေးတွေစောင့်ရနေတယ်လို့အိန္ဒိယမြန်မာနှစ်နိုင်ငံနယ်စပ်ကုန်တွယ်ရေးဂိတ်ကစစ်ကောင်စီအလံကိုဖြုတ်ချပြီးချင်းလန်းအလံကိုပြန်ထူထားလိုက်ပြီးလို့ချင်းတော်လိုင်းအင်အားစုတွေကပြောပါတယ် recorder မျိုးတင်တိုက်ပွဲကိုချင်းမျိုးသားတက်ဦး CNF CNA CDF Wangu Ram CDF Tantalan CDF Zanyet Ran နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDA စတဲ့၅ဘွဲကပူးပေါင်းတိုက်ခိုက်ခဲ့ပြီး CNF CNA ကရဲဘော်၅ဦးPDA ကရဲဘော်တအူးကြာဆုံးခဲ့ပါတယ်။တခြားရဲဘော်10ဦးကျော်ထိခိုက်ဒဏ်ရာတွေရရှိခဲ့ပြီးတချို့မှာဒဏ်ရာတွေပြင်းထန်တယ်လို့တည်ထားပါတယ်။စစ်ကောင်စီစခန်းတစ်ခုကလက်နက်ကြီးလက်နက်ငယ်အများအပြားနဲ့ခရဲအမြောင်များကိုလည်းသိမ်းဆီးရမိခဲ့ပြီးအရေးအတွက်အတိအကျမသိရသေးဘူးလို့ Slide Technique ကပြောပါတယ်။မြို့သိမ်းတိုက်ပွဲမှာစစ်ကောင်စီကဗိုလ်မှူးတအူးအပါအဝင်ခုနှစ်ဦးလက်နက်ချအလေးဝင်ခဲ့ပြီးတပ်သား40ကျော်ကအိန္ဒိယပစ်ချံကိုထွက်ပြေးလို့အိန္ဒိယအာဏာပိုင်တွေကထိန်းသိမ်းထားတယ်လို့သိရပါတယ်။လေကြောင်းတိုက်ခိုက်မှုနဲ့ပြည်သူတွေမိုင်းအန္တရာယ်ကိုချောင်ချနိုင်ဖို့ recorder မျိုးအမှတ်1အမှတ်2ကိုစက်တွေထားတဲ့လမ်းကြောင်းတွေအားလုံးကိုအချိန်တိုင်းတာတစ်ခုထိပိတ်လိုက်တယ်လို့ဒီကနေ့နိုဝင်ဘာလ14ရက်မှာ CDS Wangu Ran ကထုတ်ပြန်ထားပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ကလေကြောင်းပစ်ကူနဲ့လက်နက်ကြီးပစ်ကူအမြောက်အမြားအသုံးပြုတဲ့အတွေ့အရတားပြည်သူ10ယောက်ခန့်ဒဏ်ရာရရှိခဲ့ပြီးအိန္ဒိယပစ်ချံကိုလည်းလက်နက်ကြီးတွေကြားရောက်ခဲ့လို့စပေးချောင်းတဦးဒေဆုံးကကလေးတဦးနဲ့လူကြီးတဦးဒဏ်ရာတွေရရှိခဲ့ပါတယ်။ Recorder မျိုးဒေတာကန်ပြည်သူအားလုံးနှိပါဟာတစ်ဖက်အိန္ဒိယနိုင်ငံမီဆိုရန်ပြည်နယ်မှာစပေးချောင်းနေရပါတယ်ကရားဂရီနီပြည်လိုက်ကော်မျိုးနနတ်တော်ရက်ကွယ်နောင်ရစီအပေါ်ဘက်မှာစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်တမိုးတမြေပရာဟိတအသင်းကအသင်းသားတယောက်ဟာပွဲချင်းပြီးတည်ဆုံသွားခဲ့ပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။စစ်ကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးဟာမနေ့ကမနေ့ဆယ်နှစ်လောက်မှမကြီးပင်တပင်ပေါ်ကိုကျပြီးတော့ပရာဟိတတမားကိုထိမှန်ပြီးတည်ဆုံသွားခဲ့တာလို့တမိုးတမြေပရာဟိတအသင်းရဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။အဲ့ဒါကျွန်တော်တို့ဆက်ပြီးဆိုလို့ပြောမယ်။ကျွန်တော်ဒီတိုင်းနေထိုင်နေအဲ့လည်းနေကြီးလာကြတော့သူစင်သွားလို့ပြ။ကျွန်တော်တို့အတင်းတားရဲအကုန်လုံးစုပြီးနေတဲ့ချိန်လာကြည့်တာ။တည်ဆောင်းတော့သူကအသက်18နှစ်အရွယ်မောင်အောင်တူရတိန်ဖြစ်ပြီးတိုက်ပွဲသွေးပိတ်မိနေတဲ့စစ်ဘေးရှောင်ပြည်သူတွေကိုကယ်ထုတ်ပေးနေတဲ့လူငယ်တစ်ယောက်ဖြစ်တယ်လို့ဆိုပါတယ်။လက်တလုံးမှာစစ်ကောင်စီကအဖွဲ့ပိုက်ကား3စီးကိုလည်းတိုက်စီးထားတယ်လို့တမိုးတမီပရဟိတအတင်းရဲ့ပြန်ကြားရေးတာဝန်ခံကဆက်ပြောပါတယ်။ကျွန်တော်တို့အတင်းကလူဒီတိုက်ပွဲထိတဲ့ပြည်သူတွေကိုကယ်ထုတ်တယ်ပြီးတော့စစ်ချောင်းတွေကယ်ထုတ်တော့မှသူတို့ကဒီအမိတ်ကိုထုတ်ထားတယ်ကယ်ထုတ်လို့မရဘူးဆိုတော့မိတ်ထုတ်ထားတော့မှသူတို့ကောက်တိန်လာလို့ကယ်ထုတ်လို့ဆိုပြီးမှဘယ်တင်းဖွဲ့မှလို့ကူညီပိုင်ခွင့်မရှိအောင်သူတို့အမိတ်ထုတ်ထားတဲ့အမျိုးဖြစ်နေတယ်ကွာ။နိုဝင်ဘာလ17ရက်နေ့တစ်လေးလုံးစစ်စင်ရေးစတင်ပြီးနောက်လိုက်ကော်မြူပြင်းရှင်းနနတော်နှကုတ်တမယုံဒေါဥခုနောင်ရစတဲ့ရက်ွက်တွေမှာစစ်ကောက်စီရဲ့လက်နက်ကြီးတွေကြောင့်အရတားပြည်သူ30ကျော်တေဆုံးခဲ့ပြီးလူနေအိမ်အလုံး50ထက်မနည်းပျက်စီးမှုရှိနေပြီလို့ကုညီဆောင်ရွက်ပေးနေသူတွေကပြောပါရယ်
ဒါပြင်နိုဝင်ဘာလ23ရက်နေ့ကစပြီးလွိုက်ကော်မြို့နယ်လော်ပီတရွာဖက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ဒေသခံပြည်သူတွေစိုးရိမ်နေကြပြီးလက်ရှိမှာစာတင်ကျောင်းတွေကိုပါပိတ်ထားလိုက်ရပြီလို့ဒေသခံတွေကပြောပါတယ်ဒီစစ်ကြောင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလော်ပီတရွာရှိစာတင်ကျောင်းထဲနေရယူထားတယ်လို့လည်းဒေသအခြေစိုက်သတင်းဌာနတစ်ခုဖြစ်တဲ့ကနရဝတီထိုင်းကိုဒေသခံပြည်သူတွေကပြောဆိုထားပါတယ်နိုဝင်ဘာလ17ရက်နေ့ကစတင်ပြီးဒီနေ့အချိန်ထိလွိုက်ကော်မြို့ပေါ်မှာတိုက်ပွဲတွေဖြစ်ပွားနေတာကြောင့်လွိုက်ကော်လော်ပီတလာမကြီးကိုပါပိတ်ထားလိုက်တယ်လို့ဒေသခံတွေကပြောပါတယ်ကရင်နီပြည်ထဲနိုဝင်ဘာလ17ရက်နေ့တလီလုံစစ်ဆင်ရင်မှာဂရီနီတော်လာရေးတပ်ပေါင်းစုတွေကစပီးပြုလုပ်ခဲ့တဲ့စစ်ဆင်ရင်ပထမနေ့မှာပဲဒီမော့ဆုံမုံပြင်းနဲ့လွိုက်ကော်မြူနယ်တွေထက်ကစစ်ကောင်စီတပ်တွေကာလကြာမြင့်စွာအထိုင်ချတတ်ဆွဲခဲ့တဲ့စစ်စခန်းခုနှစ်ခုကိုအပြီးတပ်တည်ယူနိုင်ခဲ့ကြပြီးလက်နက်ခဲယမ်းကိုလည်းတည်ယူနိုင်ခဲ့တယ်လို့ပူပေါင်းအဖွဲ့ကထုတ်ပြန်ထားပါတယ်။ဒါအပြင်တိုက်လေရင်တစည်းကိုလည်းပြစ်ချနိုင်ခဲ့ပြီးစစ်ဆင်ရင်ပထမနေ့ကစလို့ဒီနေ့အချိန်ထိစနစ်ကျတဲ့စစ်ဆင်ရင်ကုတ်ကဲမှုတွေနဲ့အောင်မြင်မှုတွေရရှိနေတယ်လို့ဆိုကြပါတယ်ခရီးကရီနီပြည်နယ်ရှမ်းကရီနီနယ်စပ်မှာတိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ပေးရှောင်လူဦးရေ3000ခွဲအထိရှိလာတယ်လို့ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကမနေ့ကနိုဝင်ဘာလ23ရက်နေ့မှာထုတ်ပြန်ပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လင်းမြတ်ကစူးစီးတင်ဆက်ထားပါတယ်။တိမ်းရှောင်နေရတဲ့3000ခွဲထဲမှာတစ်လေးလုံးစစ်စေးရစတင်ပြီးတဲ့နောက်မှာတိမ်းရှောင်သူတွေပါဝင်တယ်လို့အေးတိမ်းရှောင်သူတွေတဲကထက်စစ်တိမ်းရှောင်သူတွေလည်းပါဝင်တယ်လို့ဂျန်ကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အထွေထွေအတွေ့အမှုခုပလူတွေကကင်ရော့ရီထိုင်းကိုဖြေချထားပါတယ်။အင်တာနက်နဲ့ဆက်တွေ့ရေးအခက်အခဲကြောင့်ခုပလူတွေအတန်နဲ့ဖြေဆိုနိုင်ခြင်းမရှိတာကြောင့်သူ့ရဲ့ပြောကြားချက်ကိုကင်ရော့ရီထိုင်းကဖတ်ကြားထားပေးပါတယ်။မိုက်ကွန်မျိုးအနီးတဝိုင်းဒေသခံတွေအပါအဝင်ဖက်ခုံနဲ့မွန်ပြဲတွေကပြည်သူတွေ3000ခွဲလောက်စီပေးဆောင်နေရတယ်ဆိုတဲ့အရေးအတွက်ကခံမှန်းချင်းဖြစ်ပါတယ်လူဦးရေစီးရင်အတိတ်ကြောက်တော့တက်ဆိုင်ရဌာနတွေကနေဆောင်ရွက်နေပါတယ်တစ်လီလုံစစ်စင်ရေးစတင်မှပဲစစ်ဆောင်အတိတ်တွေတိုးလာတာရှိသလိုမူလကတဲ့ကစစ်ဆောင်နေကြတဲ့သူတွေလည်းသက်ဆင့်စစ်ဆောင်တာမျိုးလည်းရှိပါတယ်တိမ်းဆောင်နေရတဲ့3000ခွဲထဲမှာအများစုဟာလွိုက်ကော်မျိုးရက်ွက်တွေဖြစ်ကြတဲ့ဒေါခုမုံပြဘာတို့ထင်းကားလျာနနတ်တော်ထီးဓမစတာတွေပြင်လွိုက်ကော်မြို့အနီးတစ်ဝိုက်ကချစ်ကယ်ကျေးရွာအုပ်စုဒေါ့ဘလော့ကလဲကျေးရွာအုပ်စုနွားလဝိုးကျေးရွာအုပ်စုနှိုးကိုးကျေးရွာအုပ်စုပြင်ဖေခုံမြို့နယ်တွင်းကကျေးရွာတချို့နဲ့မိုးပြဲမြို့ပေါ်တစ်ဝိုက်ကပြည်သူတွေလည်းပါဝင်နေလို့ IEC ကပြောပါတယ်ဂရီနီမြို့သားများကာကွယ်ရေးတပ် KNDF ရဲ့ဥက္ကဋ္ဌကလည်းလက်ရှိမှာမြို့သိမ်းတိုက်ပွဲတွေဆင်နွှဲနေတဲ့အတွက်ပြည်သူလူထုတွေအနေနဲ့ဘေးကင်းရာကိုရွှေ့ပေးကြဖို့မနေ့ကနိုဝင်ဘာလ23ရက်နေ့မှာအသိပေးတိုက်တွန်းထားပါတယ်။ဂရီနီဘီမှာအာနာရှေဖြုတ်ကြရင်နဲ့ကိုပိုင်ပြတ်တန်းခွေတိဆောက်ရေးပေါ်ဆောင်နိုင်ဖို့အတွက်လွိုက်ကော်မြို့ကစစ်ကောင်စီအုပ်ချုပ်ရေးကိုဖြိုချရမှာဖြစ်တာကြောင့်မြို့သိမ်းတိုက်ပွဲတွေဟာပြစ်စည်းမှုတွေများနိုင်တယ်လို့ဥက္ကဋ္ဌကပြောဆိုထားပါတယ်။လက်ရှိမှာလည်းလွိုက်ကော်မြို့အထွက်လန်းတွေကိုစစ်ကောင်စီကပိတ်ထားတဲ့အပြင်သွားလာတဲ့ပြည်သူတွေကိုပြစ်ခတ်တာတွေရှိနေတယ်လို့ဒေသခံတွေစီကနေသိရပါဗျ။ပိတ်မိနေတဲ့ဒေသခံတွေရှိနေတာကြောင့်ကယ်ဆယ်ရေးအသင်းအဖွဲ့တွေကလက်လန်းမိတလို့ကူညီကယ်ဆယ်တာတွေပြုလုပ်ပေးနေတယ်လို့ကယ်ဆယ်ရေးအဖွဲ့တွေကပြောပါဗျ။လွိုက်ကော်မြို့ခံတဦးရဲ့ပြောပြချက်ကိုကင်ရော့ဝရီထိုင်းကပဲဖတ်ကြားပေးထားပါဗျ။ကျမတို့ကနိုဝင်ဘာလ17ရက်နေ့မှာစပြီးရရှောက်ကြတယ်။လွိုက်ကော်မှာရှောက်ဖူးတာကတော့ဒီတစ်ခါပတ်ပိုင်းချင်းပေါ့နော်။ဒီတစ်ခါပူဆိုးတယ်ပိုခက်ခဲတယ်အရေးရောပြီးပူလန်ကပေါက်ပြီးတယ်ဒီမော့ဆိုဖဲရူပြင်းလို့ရတယ်ပေါ့နော်တနက်တိုင်းတွေကြားပြီးဆိုတာနဲ့ပေါ့ဒါပေမဲ့အခုကမြို့ထဲကနေပဲဖြတ်ပြီးသွားရမယ်ဆိုတော့ပို့ပြီးတော့မလုံခြုံဘူးပေါ့အရေးပေါ်ကူညီကယ်ဆယ်ရေးအတွက်လိုအပ်ချက်တွေကြီးမားနေတာကြောင့်ပါဝေပေးချဖို့ကိုလည်း IEC ကဖိတ်ခေါ်ပန်ကြားထားတာရှိတယ်လို့အထွေထွေသွေးရည်မူခုပလူရယ်ရဲ့ပြောကြားချက်ကိုအခုလိုဖတ်ကြားထားပါတယ်အဓိကအခြေခံစာနာရိတ်ခဖြစ်တဲ့ဆန်စီစားအပါဝင်အမိုးအကာနဲ့စေဝါတွေဖြစ်ပါတယ်တည်ယူပို့ဆောင်ရေးအတွက်73စီလိုအပ်ချက်လည်းကြီးမားလာပါတယ်စစ်ကောင်စီတပ်ကမြင်ပြေစစ်ဆင်မှုကိုမပြုလုပ်နိုင်တော့ဘဲလက်နေကြီးလေချောင်းကိုအဆက်မတန်အသုံးပြုပြီးရန်တမ်းပစ်ခတ်နေတာကြောင့်လူနေအိမ်တွေလည်းအများအပြားထိခိုက်ပျက်စီးမှုရှိသလိုလနဲ့ကြီးထိမှန်သေးဆုံးရတဲ့အရက်သားတွေ10ဦးနဲ့အထက်မှာရှိနေပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
คนในขวัญที่สงามนี้จะทุเรียนตัวมาพิบารีน่าเสียงปีจาร์เรตจะเจือจุดเต็มอะไรเช่น